ဒီအကောင့်နဲ့ရင်းသွင်းဝင်ပြီးွားရေဆိုလို့ရှိရင်ကျွန်တော်ဆွဲနေရသွားလိုက်ပါလို့ရှိရင်အသေးသေးလေးစာကိုထည့်ပေးပါနော်အသေးသေးလေးစာကိုထည့်ထားလို့ရှိရင်ကိုက order ကိုလည်းတကူတင်လို့ရပါတယ်ပြီးဒီမှာနာမည်ကိုဖြည့်ပေးပါပြီးတဲ့ဖုန်းနံပါတ်ကိုဖြည့်ပေးပါအေးရဲ့နေရာမှာရန်ကုန်လည်းဖြည့်လို့ရရင်တော့ပြီးလို့ရှိရင်မြန်မာလည်းဖြည့်လို့ရပါတယ်အသေးသေးလေးစာကတော့ကိုယ့်ရဲ့လေးစာကိုထည့်ပြီးတော့စံထားချက်အဖြစ်သတ်မှတ်ပါဦးရွှေ့လိုက်ပါပြီးရင်အတီးပြူပေါင်းနှိမ့်လိုက်ပါနော်အဲဆိုလို့ရှိရင်ကိုယ့်ရဲ့လေးစာထည့်ပြီးွားပါပြီပြလို့ရှိရင်ကျွန်တော်ဆိုတဲ့နေရာမှာပဲပေါ့နော်အဲ့မှာဘဏ်အကောင့်နံပါတ်ဆိုတာရှိပါရဲ့အဲ့ဘဏ်အကောင့်နံပါတ်ကိုတစ်ချက်ချိန်ပေးပါဒါတော့ကျွန်တော်ချိန်ပြီးသားမှုလို့ပေါ့နော်ပြီးရင်ဒီမှာမချဲ့သေးဘဏ်ကတ်ကိုထည့်ပါအောင်ချိန်လိုက်ပါပြီးရင်ဘဏ်မီပေါ့နော် KBZB ရဲ့KBZB ရေးမှာထည့်ထား KBZB ဆို KBZB ဆိုရင်းနေပေါ့နော်ဒီဘဏ်အကောင့်မီမှာကြတော့ KBZB ရဲ့ဒီမှာထည့်ထားတဲ့နာမည်ပေါ့နော်ပြီးရင် KBZB ရဲ့ဖုန်းနံပါတ်ပါပြီးရင်အတီးပြုတ်လိုက်ပါပြီးမနောငွေသွင်းရန်ငွေသွင်းအောင်သွားလိုက်ပါငွေသွင်းဖို့ဆိုလို့ရှိရင်ဒီ KBZB ကိုနေလိုက်ပါနေပြီးတော့လို့ရှိရင်ကိုကဒီရဲမှတ်ရှိတဲ့ဒီဖုန်းနံပါတ်ပေါ့နော်ဒီကက်နံပါတ်မှာရှိတဲ့ဖုန်းနံပါတ်ကိုကိုက KBZB ကနေလွှဲပေးရမှာပါအဖုန်းနံပါတ်ကို copy ကူပြီးယူထားလိုက်နော်ယူထားပြီးွားလို့ရှိရင်ကိုက KBZB ရဲ့မှာအဖုန်းနံပါတ်ကိုသွားပြီးတော့ငွေလွှဲပေါ့နော်လွှဲပြီးွားလို့ရှိရင်နာမည်ကိုတိကျပြန်စစ်ပေးပါဒီနာမည်ပဲနော်နာမည်တိကျပြန်စစ်ပြီးတော့လို့ရှိရင်အငွေလဲစာငွေလဲစာကိုပေါ့နော်ပြည်စာကို screenshot ရိုက်ထားပြီးပါဒီလိုရထားပြီးလို့ရှိရင်ဒီမှာပြန်လာပြီးတော့ဗောနော် screen shot ပုံပြန်ထည့်ပေးပါထည့်ပြီးတော့လို့ရှိရင်ပမာဏနေရာမှာကိုလွှဲထားတဲ့အမောက်ကိုရိုက်ပါပြီးတော့လို့ရှိရင်အတည်ပြုလိုက်ပါနော်ကိုကငွေလဲပြီးတော့လို့ရှိရင် order တင်လို့ရပါပြီနော် order ကတော့ level 1ဆိုလို့ရှိရင်တော့15ခေါက်တင်လို့ရမယ် level 2ဆိုလို့ရှိရင်တော့18ခေါက်တင်လို့ရပဲ level 3ဆိုရင်19ခေါက်တင်လို့ရပါမယ်နော်အဲ့အချိန်မှာဒီရယူခြင်းကိုစတင်မအောင်နှိပ်လိုက်ပါနော်ကိုဒီရယူခြင်းကိုစတင်မအောင်နှိပ်ပြီးတော့ခဏဆောင်ပြီးပါပြီးရင်အမ order ပစ္စည်းတက်လာပါလိမ့်မယ်အဲ့ဒါကိုကိုက level alike ကိုရဲ့အခောက်ရေးပြောင်းနှိပ်ပြီးပါနော်ပြီးွားလို့ရှိရင်ဒီနေ့ဝင်ဝင်မှာကိုရဲ့ commission ခေါက်ကိုမြင်ရပါလိမ့်မယ်ပြန်ကိုကငွေထုတ်ချင်တယ်ဆိုလို့ရှိရင်ငွေထုတ်ပါတော့လိုက်ပါ။နောက်ပြီးတော့လို့ရှိရင်ကိုရဲ့ငွေထုတ်ကနံပါတ်ကိုတော့ရွေးလိုက်ပါ။ပြီးတော့လို့ရှိရင်ကိုထုတ်မဲ့ပမာဏပေါ့နော်ကိုထုတ်မဲ့ပမာဏကိုထည့်လိုက်ပါ။တကယ်လို့ကိုကအကိုထုတ်ချင်တယ်ဆိုလို့ရှိရင်တော့အပြေအဝနှိပ်လိုက်ပါမနော်။နှိပ်ပြီးတော့လို့ရှိရင်အတီးပြူပါအောင်နှိပ်လိုက်ပါ။နှိပ်ပြီးသွားရင်ကိုကဒီမှာပေါ့နော်။ကိုထုတ်မဲ့ငွေကိုသူကကြတဲ့နေမှာဝန်ဆောင်ကရှိပါရဲ့။အဲဝန်ဆောင်ကဒီကကောက်ခံတဲ့ဝန်ဆောင်ကပေါ့နော်။အဲ့ဟာဖြစ်မှာပါ။ဒီမှာကိုထုတ်မဲ့ငွေပမာဏကိုကိုထုတ်လိုက်လို့ရှိရင်သူကဘယ်လောက်ကျင်းမဲ့ဆိုတော့ပြပါရဲ့။ပြမယ်ဆိုလို့ရှိရင်ပြီးတော့လို့ရှိရင်ဒီစကဝတ်နေရာမှာကြတော့ကိုယ် KBZB ရဲ့ passport ထည့်ပါဟုတ်ပြီပါလို့ရှိရင်တော့ဒါငွေလွှဲပြီးွားပါပြီပေါ့နော်အတီးပြီးွားနှိပ်ပြီးွားလို့ရှိရင်ငွေလွှဲခြင်းကအမြင်ွားပါပြီဟောကိုကအဲ့လိုငွေလွှဲငွေလွှဲပြီးွားဆိုလို့ရှိရင်ပေါ့နော်ကိုမှဒီမှာငွေငွေထုတ်ခြင်းဆိုရင်ဒီမှာပေါ့နော်ပန်နေကြံနေပါလိမ့်မယ်အဲ့အားလေးကိုကိုကရလာပေါ့နော်တစ်ချက်ပြန်ကြည့်ပါကိုရရလည်းငွေကိုနှုတ်သွားပါလိမ့်မယ်နော်အာညီမလေးသိန်းကျော်ကနေပြီးတော့ကိုကအခု2သိန်းကျော်ထုတ်ထားတော့ဒီမှာ2သိန်းကျော်ပြင်ကြပါရပေါ့နော်အဲ့အဲ့ဒါဒီမှာလည်းငွေထုတ်ခြင်းဆိုင်ငံ့ခြင်းပေါ့နော်အဲ့အိမ်မှာလည်းကိုရထုတ်ထားရင်ငွေပမာဏတို့ပြနေပါလိမ့်မယ်အဲ့ဒါကြတော့နောက်တရက်နေမှာမနေ့ဖြန်မှာပေါ့ဒီနေ့ထုတ်လို့ရှိရင်မနေ့ဖြန်ကြလို့ရှိရင်ကိုရ KBZB ထည့်ကိုဝင်လာပါလိမ့်မယ်နော်ကိုကကိုရအကောင့်ကိုအကောင့်လုံးလိုတက်သွားပြီဆိုလို့ရှိရင်ကိုကမမဖိတ်ဖို့အတွက်ကိုရပေါ့နော်ဟိုဖိတ်ကြချက်ကိုဝင်ဖို့ကိုကိုကပြပြပါမယ်အဲ့ဖိတ်ခေါ်ပါကိုသွားလိုက်ပါသွားပြီးသွားလို့ရှိရင်ဒီမှာပေါ့နော်ချိတ်ဆက်မှုကိုမေးရှိစမှုကိုမေးယူပါဘောနော်အဲ့ဒါကိုကိုကနှိမ့်လိုက်ပါဒီပွိုင်ဒီမှာကိုရဲ့ဖိတ်ကြားချက်လင်းပါဘောနော်အဲ့ဒါလေးကို copy ကိုလိုက်ပါ copy ဝါလို့ရှိရင်ကိုကကိုပို့ချင်တဲ့သူဘောနော်ကိုဖိတ်ခေါ်ချင်တဲ့သူအဲ့ link လေးကိုcopy ကိုထားတဲ့ link လေးကိုပြန်ချပေးလို့ရှိရင်ကိုဖိတ်ခေါ်ရသူကကိုရဲ့ link နဲ့ဝင်လို့ရှိရင်ကိုရဲ့မမဖြစ်ပါပြီနော်ကိုကကိုဖေချာကုန်းဖေချာချက်ကုန်းနဲ့ပေါ်တော့မှာပါခေါ်ပြီးခွားဆိုလို့ရှိရင်ဒီကျွန်တော်တဲ့ဝင်ပြီးတော့ကျွန်ုပ်အသင်းထဲကိုဝင်ကြည့်လိုက်ပါမကူခေါ်ရတဲ့မမတွေကရောင်စင်1ရောင်စင်2ရောင်စင်3ဆိုပြီးတော့သွားပါရဲ့ပေါ့နော်ရောင်စင်1ကကျတော့ကိုဒိုင်ရိုက်ခေါ်ထားတဲ့သူပေါ့နော်အဲ့သူကကျတော့ကိုကို driver ဆန်ပြန်ပေးပါရဲ့ဒီရောင်စင်1ဆိုတာဒီရောင်စင်1ကခေါ်ထားတဲ့သူပေါ့နော်အဲ့သူကကျတော့ကိုကို8%ပြန်ပေးပါရဲ့ပေါ့နော်ပြီးလို့ရှိရင်ဒီရောင်စင်3ကကျတော့ရောင်စင်1ကခေါ်ထားတဲ့သူကသူကကျတော့ကိုကို4%ပြန်ပေးပါရဲ့နော်ကိုကဘောနော်ဒီနေ့တို့ပြန်ပြီးတဲ့ငွေကိုကြည့်ချင်လို့ရှိရင်ဒီနေ့ဝင်ဝင်မှာရှိပါတယ်နော်ဒီနေ့ဝင်ဝင်မှာတို့ရဲ့အောက်ကလူတွေကကိုပြန်ပြီးထားတဲ့ commission ကရှိပါရှင့်အဲ့မှာကြည့်လို့ရပါတယ်